เดี๋ยวสองชั่วโมงเดี๋ยวจะกูสนิทจมิลุไล่บอกมาหน้าเมจีนี่เลยเดี๋ยวสองโมงเป็นผิวมิงลาบาปริตาจีเดี๋ยวสองโมงเป็นผิววารอจ้าอย่าใส่ยูไตม้ากังโซปีเพียงสว่าเดี๋ยวสองนั่งเก็บเดียวแต่ป่าวว่าจะจ้าเดี๋ยวสองนั่งน่าจ้าปริตาจีจ้าลูตีมีอะไรแต่เดี๋ยวสองมีแต่มีแต่ละเป็นผิวปารีเดี๋ยวสองโมงเป็นผิวฮังเดี๋ยวสองกังยงเดมกาเบนเน่เชื่อพวกกังเน่มีอะไรกูว่าไปใส่ทาราจ้าน่าจะใช่มามีแต่มีแต่ละเป็นลานในเม
ဇလန်တွေမှာမှာပြည်သက်တွေတတိထားပြီးတော့အပိလာခဲ့ကြတာပဲဖြစ်ပါတယ်။အမုံဇလန်တွေမှာတော့တိုးဆောင်မှုပင်ပြကကိုတူးကိုတပတ်သက်ဆိုင်နေရတဲ့ကောင်မလေးနေရာကနေပါဝင်ထားပြီးတော့ပြည်သက်တွေအပိမှုကိုရရှိခဲ့ပါတယ်။တွေ့တာနောက်ကျရုပ်တန်ဇလန်တွေမှာဆိုရင်လေစူးစူးဆိုရဲကလေးတယောက်အမေနေရာကနေပြီးတော့အကောင်ဆုံးပါဝင်ခဲ့ပြီးတော့တိုးဆောင်ပြီးပြန်လို့နာကြောင့်ပြည်သက်တွေကြောင့်နာမည်ကြီးခ
ကိုစနိုက်ကျော်ရဲ့စနိုက်မနေရာကနေပြီးတော့အကောင်းဆုံးတိုးဆောင်နိုင်ခဲ့ပြီးစေရုပ်ပြပြန်လွန်လာကြောင်းပရိသတ်ရဲ့အပေးမှုကိုတခဲနဲ့ရရှိခဲ့ပါတယ်။တငယ်ချင်းဖြစ်သူချူလီရဲ့ယောက်သားကိုစနိုက်ကျော်ရဲ့အနေနဲ့ပတ်သက်ပြီးတော့တိုးဆောင်မှုပွင့်ပြုကအခုလိုပဲပြောပြလာခဲ့ပါတယ်။တိုးဆောင်မှုပွင့်ပြုကရုံတန်းစကားမှာပေါ်တော့ မချူရဲ့ယောက်သားဖြစ်တဲ့ကိုထအောင်ဆိုင်ကိုစနိုက်ကျော်ရာပေါ်နော်စကားထဲမှာညီမရဲ့ခရိုက်တာနာမည်ကရင်းနှန်းပေါ်နော်အရန်ကိုချစ်ရတဲ့တငယ်ချင်းရဲ့ယောက်သားကိုစနိုက်ကျော်ရဲ့ရင်းနှန်းကိုအပြင်ကညီမကမုံပါတယ်ကိုသာကြောနေရာဖြစ်ဖြစ်တခြားသူရဲ့နေရာဖြစ်ဖြစ်ရင်းနှန်းကိုမုံမိမှာပေါ့နော်ဘာလို့လဲဆိုတော့ကို့အပေါ်မှာဒီလောက်တောင်ကောင်းတဲ့တငယ်ချင်းကိုမှတစ္ဆာဖောက်လိုက်လို့
ပြန်ရမကတော့ရေနံလိုတော့မဟုတ်ပါဘူးအထက်ကကတော့ရေနံမကငငယ်လေးကလေးကတင်ငယ်စိတ်ရှိရပေါ့နော်အဲ့ဒီတင်ငယ်စိတ်ကနေပြီးတော့အားကြလာတယ်အဲ့ဒီကနေတဆင်မနာလိုစိတ်တွေဖြစ်သွားတာပေါ့နော်ယုံတန်းဆက်လန်းတွေကတော့တကယ်ကိုပြည့်ရမန်ကိုပြန်ရိုက်ထားတာဆိုတော့အပြင်မှာအဲ့လိုမျိုးတွေတကယ်ရှိပါရင်ရေနံကိုမုံချင်ရင်မုံမောင် ညီမကတော့မမုံပါနဲ့နော်ဆိုပြီးတော့သူမရဲ့အင်တာဗျူးကနေတဆင့်ပြောပြလာခဲ့ပါတယ်။တိဥဆောင်ပြပြင်လို့နာကြောင်းအပြင်မှာပါတိဥဆောင်ကျူလေးရဲ့ယောက်ျားကိုစနိုက်ကြော်ရင်းဆိုပြီးတော့လိုင်းပေါ်မှာနာမည်ကြီးနေရပဲဖြစ်ပါတယ်။ပရိသတ်ကြီးကရောယုံတန်းဇလန်တွေကိုကြည့်ပြီးတော့တိဥဆောင်မိုးပွင့်ပြုကုန်ချစ်နေလားမုန်းနေလားဆိုတာကိုကွန်မန့်ကနေတဆင့်ရင်ဖွင့်ပြောပြပေးသွားကြပါဦးနော်။ဗီဒီယို
င်ထူများကိုအချိန်မမှန်အချိန်နဲ့တပြေးညီတင်ဆက်ပေးသွားမှာမို့လို့ channel လေးကို like and share လေးလုပ်ပေးသွားကြပါဦးနော်။တာယာတော်နေလေးတနေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်။